မောင်တို့မိသားစုကလေဒါလေးကိုအထင်သေးတယ်နှိမ့်ချပြီးဆက်ဆံနေအဲ့ဒါကြောင့်လေဒါလေးကိုလမ်းခွဲတာပဲကောင်းတယ် သူတို့တွေသဘောမတူနဲ့မောင်ဒါလေးကိုရောက်ရှူမှာ ငါတို့ကလည်းမရရအောင်တားမယ်ဆိုတာနင်သဘောပေါက်ထားတယ် တားလေတားပါဒါပေမဲ့မမောင်လေးကဒါလေးလက်ထဲမှာဆိုတာမသိရမလား အမေဒီကောင်စေးမိနေတာတေးကြတယ် နင်တို့ကတစ်ဖက်သားကိုဖိလိုက်တာတအားများနေနင်တို့ကမိသားစုဝင်လို့ပြောမှာငါရှက်တယ် မိခင်你打路啊，我那边喏。你别让人家怎么样吃都，现在叫我揪啥呢？谁也不住嘞。 Deviant think different.